ပြောမလဲဒီဥဆောင်နေမကဘူးသူကြတော့ချောအလှလေးမကြည့်ရမှာမို့လို့အရင်တန်ပါတယ်အလေးရောင်ချစ်တဲ့ပြိသက်တွေဆိုလို့ရှိရင်မဖြစ်မနေအလေးရောင်ရဲ့ဟိုအလှပေါ့နော်အလှသူ့ရဲ့တရုပ်ဆောင်မှုတွေမကဘူးသူ့ကိုကြည့်နေရတာပါရှူတီမှာဆိုလို့ရှိရင်သူ့ကိုကြည့်နေရတာပါလေအော်လို့သူ့အမြဲနောက်ပဲမင်းသမီးတော့ဖုံးကံပဲလို့မင်းသားတယောက်ကိုအနီးကပ်အဲ့လိုကြည့်လို့ရတယ်အနီးကပ်ထိလို့ရတယ်ပေါ့နော်အဲ့သူ့ရဲ့အဲ့အလှပလေးကိုလာကြည့်ရတယ်လေတန်နေပါဘူးသူ့အနုပညာအနေနဲ့ဆိုလို့ရှိရင်လည်းဒါအများကြီးအဆက်ကြအကျိုးစားတာပုံမှန်မဟုတ်တဲ့ character တခုလောက်လာဒီဆောက်ရဆိုတော့လေသူ့ဘက်လည်းလာအပ်ပေးတာပါဟုတ်မမောကွာဓာတ်ရိုက်ကြတော့ဒီခုပြမှာဟိုကိုတို့ဆုံးပြပါဦးပေါ့နော်ဆုံးပြရဲ့အဲ့တော့အခုဒီမိတ္တဆိုင်ကားရိုက်တော့ဆိုကိုကကိုကိုမသိခဲ့ဘူးလက်ကိုမရှိခဲ့ဘူးဒါပေမဲ့ဒီထွေးလာမှားတယ်ကိုတော်တော်လေးကိုအားစိုက်ထားတာကိုမြင်ရတယ်ပေါ့နောက်ထပ်မမောရဲ့ master piece ထွက်ထွက်လာမယ်လို့ယူပါတယ်ရှင်ဘယ်ယောက်ျားကိုမှမချစ်ခဲ့ဘူးကွာချစ်နဲ့ချစ်တော့လဲကိုချစ်တဲ့သူကအိမ်တော်တဲ့ဖြစ်ချစ်တာမှလေတတမှာတကြိမ်ပဲဖြစ်နိုင်တဲ့အချက်မျိုးနဲ့ဟုတ်ရှာပြမှန်းမှာပဲလို့ဆိုပြရလေကိုအတားကြဖြစ်တဲ့အတွက်ကြောင့်ဒီလိုဟို character တွေစီးဝင်ပြီးတော့စိတ်နစ်ပြီးတော့ဟိုရိုက်ရတာလေဟိုဘလောက်ပြန်မလဲဆိုတာသိတာပေါ့နော်အဲ့ခါကျတော့မမိုးရဲ့ဒီ character မှာဘလောက်ကြီးအားစိုက်ထားလဲဘလောက်ထိဒီ character ပေါ်မှာရုပ်ထားလဲစိတ်နစ်ထားလဲပြစ်ဆက်ထားလဲဆိုတာဒီပိုးကြားအစမလျှော့ဘူးပေါ့နော်လောက်ကအစပြစ်ဆက်တွေအားလုံးလည်းမြင်မိသားနေမှာပါအဲ့ဆိုတော့အကောင်းဆုံးရလက်ကိုအယုံကြည်ပြီးသားပါပြောလို့နေပါရှင်ဘောကမိသားစုတဲ့ဇိုးနဲ့ပေးပါစေ။ဘာလဲနစ်နေတာပဲပေါ့နော်။တလုံးတလုံးကိုနစ်နေတာပဲထိနေတာပဲဆိုတော့ဒီရုပ်ရှင်ကားတကားမှာဟိုရိုက်ချက်ရှိရဲကောင်းလို့လည်းမရဘူး။ဒီဒိုင်အလော့တွေကောင်းလာတိုင်းလည်းဒီဒိုင်အလော့ကိုကောင်းအောင်မပြောပေးနိုင်ဘူးဆိုလို့ရှိရင်ဒီဒိုင်အလော့ကကောင်းတဲ့ဒိုင်အလော့ကိုမပြောစရာဖြစ်တော့မှာပေါ့နော်။ဟိုပြောပေးတဲ့လူပေါ်မူတည်ရဲပေါ့။ဇညွန်းဒီဒိုင်လော့တွေဆိုတာအာတဲ့အမှပြောရစကားအရင်ကောင်းတာပဲဘူးကပြောစကားအရင်ကောင်းတာပဲအဲ့ဒါအမှန်တော့ဇညွန်းကောင်းလို့ပါဆိုတော့သူ့ရဲ့မပြီးပါဘူးဇညွန်းဆရာကဒီတာဝန်ကြည့်အောင်အကောင်းဆုံးဇညွန်းတွေကိုရေးထားတဲ့ dialogue တွေကိုရေးပြထားတယ်အဲ့ဒီ dialogue ကိုရတဲ့ကိုစီကုံကရတဲ့ actor တွေရတယ်ပေါ့နော်ကို character တွေကိုစီးဝင်ပြီးတော့အကောင်းဆုံးဒီ dialogue ကိုပြန်ပြီးတော့ပုံဖော်ပြီးတော့ကြည့်ရှုလူရင်ထဲကိုရအောင်ပြန်ပြောနိုင်ပါပါမမိုးကရတဲ့ dialogue ပေါ်မှာကြည့်တော့အကောင်းဆုံးနင့်နေအောင်ပြောထားတာဆိုတော့ပြည့်တယ်ပြည့်နေရောက်ပါပါအဲ့ကြောင့်မမိုးကတကယ်ဒီကားမှာလေပို့သွားကြရဲ့ဒီဟာအဲ့လေရောဘယ်လိုပြောမလဲပြုတ်ဆောင်နေမကဘူးသူကြတော့ချောအလှလေးမကြည့်ရမှာမို့လို့အရင်တန်ပါတယ်အလေရောချစ်တဲ့ပြည့်သက်တွေဆိုလို့ရှိရင်မဖြစ်မနေအလေရောရဲ့ဟိုအလှပေါ့နော်အလှသူ့ရဲ့တရုပ်ဆောင်မှုတွေမကဘူးသူ့ကိုကြည့်နေရတာကွာရှူတီမှာဆိုလို့ရှိရင်သူ့ကိုကြည့်နေရတာကွာလေအော်လို့သူ့အမြဲနောက်ပဲမင်းသမီးတော့ဖုံးကံပဲလို့မင်းသားတယောက်ကိုအနီးကပ်အဲ့လိုကြည့်လို့ရတယ်အနီးကပ်ထိလို့ရတယ်ပေါ့နော်အဲ့သူရဲ့အဲ့အလှပလေးကိုလာကြည့်ရတယ်လေတန်နေပါဘူးသူအနုပညာအနေနဲ့ဆိုလို့ရှိရင်လည်းဒါအများကြီးအဆက်ကြအကျိုးစားတာပုံမှန်မဟုတ်တဲ့ character တခုလောက်လာဒီဆောက်ရဆိုတော့လေသူ့ဘက်လည်းလာအပေးရပါဟုတ် character အရာတော့ဒါဒီဇက်ကောင်လေးကိုဝင်နေရဖြစ်တဲ့အတွက်ဒီဇက်ကောင်ကြည့်ရတဲ့အခါမှာသူတောင်းဝင်ကြည့်ရတဲ့အတွက်ဒီကားကိုကြည့်တဲ့ချိန်တော့ဒီကားရဲ့အသက်ရောသဘောကျမှာပေါ့နော်ဒါပေမဲ့အပြင်မှာတော့လောလောဆယ်နင်းနင်းငယ်ငယ်လေးကိုပါလေးကိုတော့လောဆယ်ပို့တော့ကြရတယ်ဘာလို့လဲဆိုတော့ကြီးရဲ့ပိုင်းကကြီးလာရင်လည်းထပ်တွေ့ရအောင်ပါဆိုတော့လေကြိုပြီးတော့သူ့ကိုမကိုခိုင်းသေးဘူးလောဆယ်နုရလေးကိုအရင်ကြိုက်ထားလိုက်အောင်ပဲပြီးတော့ကြီးလာတဲ့ခါကျတော့ကြီးလာတာထပ်ကြိုက်